အဲ့တော့ကျွန်တော်ရွေးကောက်ပွဲမှာကိုယ်စားလေလောင်းစပြီးပါပြီဆိုတဲ့ဟိုကကျွန်တော်မှအများကြီးပဲတိုက်ခိုက်ခံရတာရှိတယ်။သတင်းသူသတင်းသမားတွေအများကြီးနေပေါ့ပထမဦးဆုံးစပြီးကြုံရတာကတော့ကလာစီသူမောင်ဆိုတဲ့နဲ့စပြောတော့တာပဲ။ကျွန်တော်ကဒီ HP အဲ့တော့ဟိုကျွန်တော်တို့ဒီမျိုးနယ်မှာရှိတဲ့ကျွန်တော်ဘာသာပေါင်းစုံတွေလောက်ရမယ်ဒါပေမဲ့ဟောဒီမျိုးနယ်မှာရှိတဲ့လူဖွဲ့စည်းတစ်ခုဟာခွဲခြားဆက်ဆံခံနေရတယ်ဆိုရင်ဖိနှိပ်ခံနေရတယ်ဆိုရင်သူမဟုတ်လူခွင့်ချိုးဖောက်ခံနေရဆိုရင်အဲ့ဒီအတွက်ကိုကျွန်တော်တို့ကာဝေးပြုလို့မှကျွန်တော်တို့တာဝန်ရှိတယ်။